င်္ဂလာနယ်ခင်ပါရှင်မြစီမောက်တက် VOC စတင်ပါပြီမြစီမောက်တက် VOC နေကိုဝါရှင်တန် DC မြို့ကနေရိုက်ကူးတင်ဆက်ပေးနေတာပါမြေကပြောင်စုမှာ COVID-19 ရောဂါကူးစက်မှုရေးပေါ်ခြေနေပေကြောင်းမြစီမောက်တက် VOC ရုပ်သံစင်နေကိုရိုက်ပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင်ချင်းပြည်နယ်မင်းတပ်မြို့မှာစစ်တပ်ရဲ့အကြမ်းဖက်နှိမ်မှုတွေချက်ချင်းရပ်တန့်မှုနဲ့ကလင်းငယ်တွေကိုကာကွယ်ပေးဖို့ကုလသမဂ္ဂကတင်းလာနေတော့ကတောင်းဆိုလိုက်ပါတယ်။ From Myanmar or UNICEF colleagues in the country take over the default to the violence for security forces to protect children in the town of Mindat in Western Shin. ချင်းပြည်နယ်မင်းတပ်မြို့ကကလင်းငယ်တွေကိုလုံခြုံရေးတပ်တွေကအကာအကွယ်ပေးဖို့နဲ့အကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်ဖို့မြန်မာနိုင်ငံကကုလသမဂ္ဂကလင်းငယ်များချက်ပုံငွေအဖွဲ့ UNICEF ကဒီကနေ့ပဲတောင်းဆိုလိုက်ပါတယ်။အာဏာသိမ်းထားတဲ့စစ်တပ်ကိုရရလက်နက်တွေနဲ့ခုခံနေကြတဲ့မင်းတပ်မြို့ကိုစစ်ကောင်စီကမေလ23ရက်ကြာသပတေးနေ့မှာညမထွက်ရမိန်ထုတ်ပြန်ခဲ့တယ်လို့တောက်ကြနေကအစ်မေပြင်သုံးလက်နက်ကြီးတွေစစ်ရဟတ်ရင်တွေသုံးပြီးပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့တာပါဒီလိုတိုက်ခိုက်မှုတွေတွင်ရဲသားပြည်သူ6ဦးထပ်မင်းတေဆုံးခဲ့ရတယ်လို့တရားမဲ့ဖမ်းဆီးထိန်းသိမ်းတာတွေရှိနေတယ်ဆိုတော့ခိုင်လုံတဲ့ဇနီးအနေနဲ့ပတ်သက်ပြီးတော့လေကုလသမဂ္ဂလူ့အခွင့်အရေးယုံကစုံစမ်းစစ်ဆေးနေပါတယ်ချင်းပြည်နယ်မင်းတပ်မြို့မှာစစ်တပ်နဲ့မင်းတပ် CDF တပ်ဖွဲ့တို့တိုက်ပွဲတွေဖြစ်တဲ့ချိန်ကစပြီးတော့စစ်တပ်ကရေးပေးဝေတဲ့နေရာတွေမှာတပ်ဆွဲထားတဲ့အတွက်မင်းတပ်မြို့မှာတောက်သုံးရည်မရရှိပဲနဲ့ရဲပိုင်းတွင်းမှာတောက်သုံးရည်ပြန့်လည်နေတော့မှာဖြစ်ပါလေတိုက်ပွဲပေးလို့ရထွက်ပြေးနေသူတွေကလည်းဝမ်းရောဂါနဲ့ဖျားနာမှုတွေရှိနေရပါမင်းခင်ပြောင်စုဗီဒီယိုနဲ့ကနေဒါနိုင်ငံတွေကမြန်မာစစ်ကောင်စုတွေပေါ်မှာပိတ်ဆို့တက်ခတ်ရေးယူမှုအသစ်တွေကိုတင်းလာနေတော့ကပဲထပ်ပြီးတော့ချလိုက်ပါတယ်။အမေရိကန်ရဲ့အရေးယူစီးရင်ထဲမှာမြန်မာနိုင်ငံကနောက်ထပ်လူပုဂ္ဂိုလ်16ယောက်နဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီ SAC တို့ကိုထည့်သွင်းလိုက်တာပါ။ဒီထဲမှာ SAC အရဲသားစစ်ကောင်စီအဖွဲ့ဝင်တွေနဲ့စစ်ကောင်စီကခန့်အပ်တဲ့ပြည်အောင်စုဝင်ကြီးတွေလည်းပါဝင်ပါတယ်။အရသာစစ်ကောင်စီအဖွဲ့ဝင်တွေဖြစ်တဲ့ဦးသိန်းညွန့်ဦးခင်မောင်ဆွေမန်းငိမ့်မောင်စိုင်းလုံစိုင်းတို့ပါဝင်ပြီးတော့အစိုးရအဖွဲ့ဝင်တွေဖြစ်တဲ့ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဦးကိုကိုလှိုင်းနေချက်ရရဝန်ကြီးဒုတိယဗိုလ်ချုပ်ကြီးဟောင်းဦးထွန်းထွန်းအောင်စတဲ့ဝန်ကြီးအဖွဲ့ဝင်တွေနဲ့အတူဘိုးဘန်ဥက္ကဋ္ဌဦးတန်းငိမ့်နဲ့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးသိန်းစုတို့လည်းထည့်သွင်းထားပါစီရင်တွေကစစ်ကောင်စီအဖွဲ့ဝင်ဗိုလ်ချုပ်ကြီးတချို့ရဲ့သားသမီးတွေကိုလည်းထည့်သွင်းထားတယ်လို့သူတို့ရဲ့အမေရိကန်ပြည်အောင်စုတွင်ကပိုင်ဆိုင်မှုတွေကိုလည်းထိန်းချုပ်လိုက်ပြီးတော့အမေရိကန်နိုင်ငံသားတွေကိုလည်းသူတို့နဲ့စီးပွားရေးဆက်ဆံမှုတွေမလုပ်ဖို့တားမြစ်ထားပါတယ်။ကနေဒါဆွေရကတော့မြန်မာစစ်တပ်နဲ့ဆက်နွယ်နေတဲ့လူပုဂ္ဂိုလ်တွေနဲ့ကုမ္ပဏီတွေအတွက်နောက်ထပ်အရေးယူမှုတွေချမှတ်ခဲ့တယ်လို့ပြည်တွင်းကလည်းသူ့ရဲ့တန်ခတ်အရေးယူမှုတွေမှာမြန်မာအစိုးရပိုင်းကြောင်းမြတ်လုပ်ငန်းကိုပါထည့်သွင်းလိုက်ပါတယ်။မြန်မာစစ်ကောင်းဆောင်တွေဟာမြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်လျှောက်ရေးအတွက်အခုထိဘာမှမလုပ်သေးတဲ့အတွက်မြန်မာစစ်တပ်ကိုလက်နက်မရောင်းတာစစ်တပ်ပိုင်းကုမ္ပဏီတွေနဲ့စီးပွားရေးမလုပ်တာလိုမျိုးအရေးယူမှုတွေလုပ်ရေးကမ္ဘာနိုင်ငံအားလုံးကစဉ်းစားကြဖို့အမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကင်ကတိုက်တွန်းထားပါတယ်မြန်မာနိုင်ငံပေါ်မှာလက်နက်ရောင်းချမှုပိတ်ဆို့ရင်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကြားမှာဆုံးဖြတ်ချက်တရချမှတ်နိုင်အောင်လို့အင်္ဂါနေ့မှာဆွေးနွေးမယ့်အစည်းအဝေးကိုကန့်သတ်မရှိရွှေ့ဆိုင်းလိုက်တဲ့အကြောင်းတတ်တမတ်သတင်းရက်ွက်တစ်ခုကတင်လာနေတော့ကပြောခဲ့ပါတယ်လည်းနဲ့ရောင်းချမှုပိတ်ပီရေးဆုံးဖြတ်ချက်ဟာမဖြစ်မနေလိုက်နာဖို့မလိုတဲ့ဆုံးဖြတ်ချက်ဆိုပေမဲ့လည်းနိုင်ငံရေးအရဩစာတရားမှုကြီးရဲ့ဆုံးဖြတ်ချက်ဖြစ်ပြီးတော့အတည်ပြုနိုင်ဖို့ကုလသမဂ္ဂအထွေထွေညီလာခံအဖွဲ့ဝင်နိုင်ငံ193နိုင်ငံတွေကအများစုရဲ့သဘောတူညီချက်လိုအပ်တာပါဆုံးဖြတ်ချက်ကိုအတည်ပြုနိုင်ဖို့ရေးဆွဲတဲ့မူကြမ်းပေါ်မှာမျှော်လင့်ထားလောက်တောက်ခံမှုမရတာကြောင့်အခုလိုရွှေ့ဆိုင်းလိုက်တာဖြစ်တဲ့အကြောင်းတတ်မှတ်တဲ့လေးရက်ွက်ကပြောပါသည်မြစီမာတဗီယိုစီနီကိုထုံးလွှင့်ပေးနေပါရယ်အခုတော့မယိတနာကျော်တင်ဆက်ထားတဲ့ဆောင်းပါးတစ်ပုဒ်ကိုကြည့်အောင်ပါအိန္ဒိယနိုင်ငံမှာရုရှားနိုင်ငံတော်စပန်နစ်ဗီကိုဗစ်ကာကွယ်ဆေးအစီအစဉ်ကိုကြီးကြပ်ပေးမယ်ဒေါက်တာရက်ဒီလက်ပ်စ်ဆေးဝါးထုတ်လုပ်ရေးကုမ္ပဏီကမေလ18ရက်နေ့မှာကာကွယ်ဆေးစမ်းသပ်အစီအစဉ်စတင်ပြီးတော့အေးအေးခန့်နဲ့ဖြန့်ဖြူးမှုကိစ္စနဲ့တခြားဖြန့်ဖြူးရေးလိုအပ်ချက်တွေကိုစပြီးတော့အစီအစဉ်ပါတယ်စပန်နစ်ဗီကာကွယ်ဆေးဟာကာကွယ်ပေးနိုင်စွမ်း 97.6 ရာခိုင်နှုန်းနဲ့နှစ်ချိန်တိုးကိုဗစ်ကာကွယ်ဆေးဖြစ်ပြီးတော့အိန္ဒိယမှာလက်ရှိသုံးနေတဲ့ကာကွယ်ဆေးနှစ်မျိုးထက်ပိုပြီးတော့စီစဉ်ထပ်ပါတယ်။ဒေါက်တာရက်ဒီလက်ပ်စ်ကဆေးဝါးဝန်ဆောင်မှုဌာနအမှုဆောင်အရာရှိဒီဘက်ဆပရာကသူတို့ရဲ့စမ်းသပ်အစီအစဉ်နဲ့ပတ်သက်ပြီးတော့ခုလိုရှင်းပြပါတယ်။ We are running the pilot with a few people.By doing so, we will be able to establish the integrity of the supply chain. We will be able to see how the cold chain works. We will be able to see how the logistics work.
And by doing this, we will be able to... ဒီပနာမဆန်သက်မှုကိုလူနေနေနဲ့လုပ်ကြည့်နေပါတယ်။ဒီလိုလုပ်ကြည့်တော့လေဒီဆေးတွေတဲ့ဤပို့ဆောင်မှုအစီအစဉ်ဘလောက်အစဉ်ချောအောင်လုပ်လို့ရမယ်ဆိုတာသိနိုင်ပါတယ်။လိုအပ်တဲ့အေးအဖက်မှာထိသိမ်းထားပြီးတဲ့ပို့တာတခြားတဲ့ဤပို့ဆောင်ရေးတွေနဲ့ပတ်သက်ပြီးသိရပါမယ်။အခုလိုဆန်သက်လုပ်ကြည့်တာကနေလမ်းမှာဖြစ်လာနိုင်တာတွေကိုပိုသိရပြီးတော့တနိုင်ငံလုံးတိုင်းတာနဲ့ဖြန့်ပြူးတဲ့အခါအဆင်ပြေစေမှာပါ။အိန္ဒိယနိုင်ငံမှာကိုဗစ်ကာကွယ်ဆေးမလောက်မငါဖြစ်နေတာမလို့ရုရှားနိုင်ငံကကာကွယ်ဆေးတွေမှာယူနေရပြီးတော့မေလ16ရက်နေ့ကပဲ Sputnik V ကာကွယ်ဆေးဒုတိယအသုတ်ရောက်ရှိလာတာဖြစ်ပါတယ်။အရှေ့ဒေသတွေကနောက်ထပ်တနည်းအားထိုင်ဝမ်မှာတော့ကိုဗစ်ကူးစက်မှု3000ကျင်းတင်မြင့်တက်နေပြီးတော့တနင်္လာနေ့ကတော့ပြည်တွင်းကူးစက်မှု333ဦးထိရှိခဲ့ပါတယ်။အဲ့ဒီထက်မှာကူးစက်မှု185ခုကထိုင်ပေမြို့တော်မှာဖြစ်ပြီးနောက်ထပ်148ခုကအနားကညူးထိုင်ပေမြို့မှာဖြစ်ပါတယ်။ထိုင်ပေ是全境那个ဒီကနေ့ဒီကနေ့ကစတင်ပြီးတော့မြို့တော်တွေကမူလာတန်းအထက်တန်းအကြောင်းတွေပိတ်ထားဖို့ထိုင်ပေမြို့တော်ဝင်ကိုဝန်ကြီးကအမိန့်ပေးထားတာပါ။ဒီလိုမျိုးကျောင်းတွေအားလုံးပိတ်လိုက်တာမျိုးကကိုဗစ်ကူးစက်မှုရောတိုက်ဆုံမှုရောနည်းအောင်ထိန်းထားနိုင်လို့နာမည်ကောင်းရတဲ့ထိုင်ဝမ်မှာဒါပထမအဆုံးချိန်ဖြစ်ပါတယ်။တောင်အာဖရိကနိုင်ငံမှာတော့မေလ18ရက်နေ့တနင်္လာနေ့ကစပြီးတော့အသက်60ကျော်အရွယ်တွေကိုကိုဗစ်ကာကွယ်ဆေးထိုးပေးနေပါပြီ။ဒါဟာကိုဗစ်ကာကွယ်ဆေးထိုးပေးတဲ့ဒုတိယအဆင့်အစီအစဉ်ဖြစ်ပါတယ်။အာဖရိကတိုင်းမှာကိုဗစ်ကြောင့်လူသေဆုံးမှုအများဆုံးဖြစ်တဲ့တောင်အာဖရိကနိုင်ငံကဒီဒုတိယအဆင့်ကာကွယ်ဆေးထိုးအစီအစဉ်မှာလူပေါင်း16တန်းကျော်ကိုကာကွယ်ဆေးထိုးဖို့ညီမှန်းထားတယ်လို့ကျန်းမာရေးဝန်ကြီးဂျွာလီမက်ခီစီကပြောပါတယ်။ This phase 2 is supposed to give us 16.5 million people.It must be vaccinated. ဒီစီစဉ်ကိုအော်တိုဘာလလည်းထိပြုလုပ်သွားမှာဖြစ်ပြီးရောဂါခံရှိတဲ့သူတွေနိုင်ငံစီးပွားရေးအတွက်အဓိကကြလုပ်ငန်းတွေမှာလုံလုံနေကြတဲ့လုပ်သားတွေကိုလည်းဒီဒုတိယတော့ကာကွယ်ဆေးအစီအစဉ်ထဲမှာဆေးထိုးပေးသွားမှာပါ။အခုချိန်ထိဆိုရင်လူရေတန်း60ရှိတဲ့တောင်အာဖရိကနိုင်ငံကလူပေါင်း46တန်းအတွက်ကာကွယ်ဆေးအလုံးလောက်မှာထားပြီးသွားပါပြီ။ကာကွယ်ဆေးပထမအသုတ်တုံးကတော့ကျန်းမာရေးဝင်တန်းပေါင်း 1.2 တန်းကျော်ကိုဆေးထိုးဖို့ရည်ရွယ်ထားခဲ့ပြီးတော့လက်ရှိမှာတော့ 48,000 ကိုထိုးပေးပြီးဖြစ်ပါတယ်။ဒီနိုင်ငံမှာလူပေါင်း 1.6 တန်းကိုဗစ်ရောဂါကူးစက်ခံရပြီးတော့သေဆုံးသူက 5,000 ခွဲကျော်ပါတယ်။လက်တလောသတင်းပတ်တွေအတွင်းမှာအိန္ဒိယနဲ့ဗြိတိန်ကအစပြုတဲ့ကိုဗစ်ရောဂါမျိုးကွဲနှစ်ခုတောင်အာဖရိကမှာတွေ့ရပြီးတော့ကာကွယ်ဆေးကြဲကြဲပြပြန်ဆက်ပြီးတော့ထိုးဖို့အစီအစဉ်လှုပ်ဆောင်တာကလည်းနှေးနေတာကြောင့်ကိုဗစ်ကပ်တတိယလှိုင်းဝင်လာမှာကိုအထူးစိုးရိမ်နေကြပါတယ်ရှင်။ကိုဗစ်စရုပ်ထလိုင်းနဲ့ကြုံနေရတဲ့အီရန်နိုင်ငံမှာတော့တနင်္လာနေ့ကစပြီးတော့ထေရန်မြို့တော်မှာကိုဗစ်ကာကွယ်ဆေးထိုးအကြီးဆုံးဌာနတစ်ခုကိုဖွင့်လိုက်ပါတယ်။အနောက်ထေရန်ကာကွယ်ဆေးထိုးစင်တာကကာကွယ်ဆေးထိုးတဲ့နေရာ100ပါရှိပြီးတော့တနင်္ကိုလူပေါင်း2000ထိကာကွယ်ဆေးထိုးပေးနိုင်တယ်လို့ WAN နဲ့သတင်းဌာနကပြောပါတယ်။အဲ့ဒီကာကွယ်ဆေးထိုးဌာနမှာပြည်ရင်းပြည်ပကာကွယ်ဆေးနှစ်မျိုးလုံးကိုထိုးပေးမှာဖြစ်ပါတယ်။အီရန်နိုင်ငံကအရှေ့လယ်ပိုင်းဒေသတွေမှာဆိုရင်ကိုဗစ်ကူးစက်မှုအဆိုးဆုံးနိုင်ငံဖြစ်ပြီးတော့ကိုဗစ်ကပ်ကြီးကိုပြန်တိုက်ဖို့အတွက်သူ့ဘာသူကာကွယ်ဆေးထုတ်ဖို့စမ်းသပ်တယ်လို့အဲ့ထက်မှာတော့ကျူးဘားနဲ့ပေါင်းပြီးတော့ကာကွယ်ဆေးထုတ်ဖို့ဖော်ဆက်တာလည်းရှိပါတယ်။အမေရိကန်ကချမှတ်တဲ့ဒဏ်ခတ်ပိတ်ဆို့မှုကြောင့်တော့ပြည်ပကာကွယ်ဆေးတင်သွင်းမှုမှာအခက်အခဲရင်ဆိုင်ရပါတယ်။အီရန်မှာတော့ကျန်းမာရေးဝန်ထမ်းတွေကပထမဆုံးကိုဗစ်ကာကွယ်ဆေးထိုးခွင့်ရပြီးတော့သူ့နောက်မှာတော့အသက်80နှစ်အထက်လူကြီးတွေကိုထိုးပေးပါတယ်။ဒါပေမဲ့ကာကွယ်ဆေးထိုးအစီအစဉ်လုပ်ကိုင်နေတာရဲ့နှေးကွေးတဲ့ဆိုပြီးတော့အစိုးရဝေဖန်ခန့်နေရတာကြောင့်အခုသတင်းပတ်တွေအတွင်းမှာတော့ကာကွယ်ဆေးအစီအစဉ်ကိုအရှိန်မြှင့်ပြီးတော့လှုပ်ဆောင်နေပါတယ်။ဒါအပြင်ကူးစက်မှုကိုထိန်းချုပ်ဖို့အတွက်စီးပွားရေးလုပ်ငန်းတွေလဲပတ်မှုထိန်းချုပ်တာတွေနောက်ပြီးတော့ကူးစက်မှုများတဲ့ဒေသတွေကိုအသွာလာကန့်သတ်တာတွေစပြီးတော့လုပ်နေပါတယ်ရှင်။Let go. Elmo say the lo myo sakat 20 chaung say ba. Mizima the view scene ni ko thon lwin pi ni da ba. Akhu raw mak khwa nyu ti set tha de saung ma de bok ko ji aw ma. And then we'll write out the second dose in more.အမေရိကန်ပြည်ထောင်စုမှ COVID-19 ကာကွယ်ဆေး Pfizer ကိုအသက်12နှစ်အထိတိုးချဲ့ပြီးထိုးပေးဖို့အတည်ပြုလိုက်ပါပြီ။
เจ้าสาวพ่อแม่สร้างอุยาที่มาได้เงินอะไรนั้นเนี่ยแท้ๆจังตาเรื่องก็การเกษตรถูกไปตามมาพิจารณาอีพีตรินทบุกอบพยาบาลเมื่อเช้นสังงานเนี่ยการนี้สนนี่ที่ลุงเอกลีเรื่องก็เลยการเกษตรนั่งลงทุบไปในเนี่ยเจ้าพี่รองสู้การเกษตรลงงานกรมดีก็ทักขันเจียยาเจมีการเกษตรสาธุไปกันแล้วว่าการเกษตรทุระฮะคลีเรื่องกงลงตัวเย่ปมมันเลิกชาตัวละมือเรื่องนักกู้ได้เปลี่ยนเพื่อเพื่อเอ็มแต่ยี่จีว่าเลย B2 vaccine to be used in children 12 to 15 years of age. So this is a watershed. ဆန္ဒနေကနေစံငါးနေကြာကလေးတွေကိုဖြစ်နိုင်သမျှအမြန်ဆုံးကာကွယ်ဆေးထိုးပေးနိုင်ဖို့ကျွန်တော်တို့စိတ်အားထက်သန်နေတာကတော့အမှန်ပေါ့ဗျာ။ ဒါကသူတို့အကျိုးအတွက်ဖြစ်သလိုလူငယ်တွေကိုကာယောဂါဘေးကကာကွယ်ပေးဖို့လည်းဖြစ်ပါတယ်။ နောက်တစ်ဆင့်ရေးကြည့်တာကCDC ရဲ့ခုခံစွမ်းအားဆိုင်ရာအကြံပေးကော်မတီကအစည်းအဝေးထိုင်ပြီးထိုးစစ်မထိုးစစ်ဆုံးဖြတ်ပေးဖို့ပါ။ဒါမဲ့ကျွန်တော်တို့မျှော်လင့်တာကခြေခြေပြတ်မြတ်ဆေးထုတ်ခွင့်ရကြဖို့ပါ။ဆန္ဒနစ်ကနေ15နှစ်အရွယ်အထိပေါ့။ဖိုင်ဇာကာကွယ်ဆေးကိုအမေရိကန်ပြည်ထောင်စုထဲမှာမိမိသဘောအရဆန့်သက်ခံခဲ့သူအသက် 12年的时间里，上海的药业体，六年的头年，三大企业部门，阿杰看病了，安也跟上检查给病。第一例来讲嘛，高危险性脱毒的呢，高危险没好的，阳上些脱皮个都17号多家嘛，个别19药个来看那里，爸妈没追个也来讲追西个话的。第二步比较出三那个，药业都六年半内啵。 အစောပိုင်းလေးလာချက်တွေနဲ့နှိုင်းရှင်ရင်ကလေးတွေရဲ့ဗိုင်းရပ်စ်ကိုခုခံကာကွယ်နိုင်တဲ့ပြည်ပစ္စည်းတွေဟာအရင်မြင့်တက်လာတဲ့အကြောင်းသူတေတီတွေကတွေ့ခဲ့တာပါ။ပိုးပြီးငယ်တဲ့ဆဲကျော်တဲ့ကလေးတွေနဲ့အရွယ်ရောက်ပြီးသူတွေကာကွယ်ဆေးရဲ့ဘေးထွက်ဆိုးကျိုးခံရတာခြင်းကအတူတူပါပဲ။အများအားဖြင့်လက်မောင်းရောင်လာတာတုပ်ကွေးဖျားသလိုအဖျားတက်လာတာချမ်းတုံလာတဲ့ကြိုက်ခဲတာစတဲ့ခ
ချက်လက်တွေရ17နှစ်နဲ့ဒီထက်ငယ်တဲ့အရွယ်တွေကိုစောင်းပေါက်လောက်မှာထိုးပေးနိုင်မလားလို့မျှော်လင့်ထားပါတယ်။အနည်းဆုံးတော့9နှစ်ကနေ17နှစ်လောက်အထိမှန်းထားပါတယ်။ဒီနေ့ကုန်ပိုင်းမဟုတ်ရင်တောင်မှဒီထက်ပူငယ်တဲ့ကလေးတွေအတွက်10နှစ်ဆန်းလောက်ဆိုရင်တော့တေချာပေါက်ဆေးထိုးပေးနိုင်မှာပါ။ဗြိတိန်မှာတော့ AstraZeneca ကာကွယ်ဆေးကိုအသက်6နှစ်ကနေ18နှစ်အထိဘေးကင်းမှုရှိမရှိမကြာခင်ကပဲစတင်လေ့လာနေပါတယ်။တရုတ်နိုင်ငံမှာလည်း Sinovac ကာကွယ်ဆေးဟာအသက်3နှစ်အရွယ်အထိအန္တရာယ်ကင်းခြင်းနဲ့ထိုးပေးနိုင်တဲ့အကြောင်းမကြာသေးခင်ကပဲကြေညာထားပါတယ်။ကလေးတွေဟာလူကြီးတွေလောက် COVID-19 ကြောင့်အသက်အန္တရာယ်မရှိဘူးဆိုပေမဲ့လည်းကလေးတွေလည်းပဲကပ်ရောဂါဘေးကလွတ်နေတာတော့မဟုတ်ပါဘူး။အမေရိကန်တနိုင်ငံထဲမှာCOVID-19 ကြောင့်ဆေးရုံတက်ခဲ့ရတဲ့ကလေး 1,000 ခွဲကျော်ရှိခဲ့ပြီးသေဆုံးခဲ့တဲ့ကလေးကအနည်းဆုံး296ယောက်ရှိတယ်လို့အမေရိကန်ကလေးသူငယ်ကျန်းမာရေးအဖွဲ့ကပြောပါတယ်။တစ်ချိန်တည်းမှာပဲယောဂကာကွယ်ထိန်းချုပ်ရေးဗဟိုဌာနကကလေးတွေအပါအဝင်ကာကွယ်ဆေးမထိုးတဲ့သူတွေအနေနဲ့အခန်းတွင်းတွေမှာနေကြတယ်ဆိုရင်နှာခေါင်းစည်းတတ်ထားကြဖို့မိသားစုဝင်မဟုတ်တဲ့ကာကွယ်ဆေးထိုးမထားတဲ့သူတွေနဲ့လူချင်းခက်လန်လန်နေကြဖို့စတဲ့အချက်တွေကိုသတိထားပြီးလိုက်နာဖို့လိုတဲ့အကြောင်းလဲသတိပေးထားပါတယ်ရှင်။ You did it! Woo! အခုဆက်ပြီးတော့နောက်ဆုံးရငွေလိမ့်လုံးရွှေစည်းနဲ့စက်သုံးစည်းစည်းလုံးတွေကိုပြောပြပေးခြင်းပါတယ်။မေလ18ရက်နေ့နောက်ဆုံးရဗဟိုဘဏ်ငွေလိမ့်လုံးဟာ American Dollar ကိုမြန်မာကျပ်ငွေ1665ကျပ်ဖြစ်ပါသည်။ရန်ကုန်မြို့ပြပောင်းငွေလဲကောင်တာမှာတော့မနီကညနေခင်းမှာဒေါ်လာကို1650ကျပ်ကနေ1680ကျပ်စီထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းဈေးကဒေါ်လာကိုမြန်မာကျပ်ငွေ1680ကျပ်ကနေ1690ကျပ်ထိရှိခဲ့ပါသည်ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို15,900ကျပ်ရှိပါသည်စက်သုံးစီဈေးတွေကတော့ Octane 90 Duron 1လီတာကို1015ကျပ်နဲ့ Octane 90 Furon 1လီတာကို1100ကျပ်စီဖြစ်ပါသည်ဒီဇယ်လီတာကတော့1015ကျပ်ပါမန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ရှင်မီဇီမာတက်ဗီယူစီနီကတော့ဒီလောက်ပါပဲရှင်မီဇီမာတက်ဗီယူစီနီကိုကြည့်ရှုခဲ့တဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိတဲ့နေ့ဖြစ်ကြပါစေရှင်